ဒီကျွန်တော်မေးဆိုရဂျိုကနန်းကတော့31မနေ့ကအတိုင်းပဲပေါ့နော်မနေ့ကအတိုင်းပဲကျွန်တော်တို့ထွက်ခဲ့တယ်3ပရိတ်ဒီဒါနှစ်ခါနဲ့တွဲနေတတ်တာဖြစ်တာဆိုတော့လည်းဒါလူရင်းနေဆိုရင်ဒီပါတယ်ကျွန်တော်မနေ့ကတော့ကျွန်တော်ဒီ8ထိပ်စီးနေပေါ့နော်ညနေပိုင်းကျွန်တော်8ထိပ်စီး8ပိုင်းနေကျွန်တော်ယူပေးထားခဲ့တယ်ပေါ့နော်ကျွန်တော်မိတ်ဆွေတွေဒါအကုန်လုံးရရှိကြမှာပါဒီမှာ8ပိုင်းနေပေါ့နော်8ပိုင်းနေကျွန်တော်8ကိုအမား3ကတော့အရန်ပေါ့နော်ကျွန်တော်ယူပေးထားခဲ့တယ်အဲ့ဒီအတွက်ကျွန်တော်အဲ့ဒီပြောပြီးကြဆိုဒီမှာဒီမနက်ဖြန်အတွက်ဆိုပြီးတော့ကျွန်တော်ဒီဗီဒီယိုပေါ်ဆုံးမှာပေါ့နော်16ရက်နေ့အတွက်ဆိုပြီးတော့ကျွန်တော်ထပ်ပြီးတော့ပြောပြထားခဲ့တာရှိတယ်အဲ့ဒါသိတဲ့လူတွေလည်းရှိမယ်ပေါ့နော်မသိတဲ့လူတွေအတွက်ကိုကျွန်တော်ထပ်ပြီးတော့ပြောပေးမယ်ဒီရက်နေ့စပြီးတော့ပြန်ပြီးတော့ကစားမယ်ပတ်တီးကိုပေါ့ကျွန်တော်ပြောပြတော့ပေါ့ဒီနေ့တနေ့ကုန်တော့ကျွန်တော်ကတော့38ပတ်တီးကျွန်တော်ကြိုက်တယ်3ပတ်တီး10ပတ်တီးပေါ့နော်38ပတ်တီးကိုကျွန်တော်တို့ဒါပြန်ပြီးတော့ကစားမှာဖြစ်တယ်38ပတ်တီးနဲ့ကျွန်တော်မိတ်ဆွေတွေပြန်ပြီးတော့ကစားမှာဒီမနက်ကိုလည်း38ချိန်ပါပဲเนาะတဏီကုံပေါ့နော်တဏီကုံ38ချိန်နဲ့ကျွန်တော်ပြန်ပြီးတော့ဖမ်းနေပေါ့နော်ဒီအချိုကနန်းကဒီမှာအချိုကနန်းရဆိုရင်ကျွန်တော်တို့ဒီ3ပရိတ်နဲ့နက်ခတ်နဲ့တွဲပြီးတော့ထွက်တာဖြစ်တဲ့အတွက်ကျွန်တော်ဒီ30ထွက်ပြီးသွားပြီဆိုရင်ကျွန်တော်ကြိုက်တာကတော့ဒီနေ့မနက်မှာ3ထိပ်စီအဲ့လိုမျိုးပေါ့နော်3ဒီ3ညတနေ့3ခွေရနေပဲကျွန်တော်တို့လာတာဖြစ်တဲ့အတွက်ပြန်ပြီးတော့အကယ်၍များလာခဲ့မယ်ဆိုရင်ကျွန်တော်တို့ဒါ8ထိပ်စီးနေပဲဒီနေ့မနက်ကိုလည်းကျွန်တော်ကတော့ကြိုက်ပါတယ်8ထိပ်စီးနေကျွန်တော်ကြိုက်တယ်ဘရိတ်ကတော့ဘရိတ်ဆိုရင်ဘရိတ်ဆိုဘာထိုးရမလဲဆိုတော့6ဘရိတ်ပေါ့နော်6ဘရိတ်ကောင်းတယ်30ဒီ6ဘရိတ်ကိုခေါ်လာတတ်တယ်နက်ခတ်ကိုလည်းခေါ်လာတတ်တာဖြစ်တဲ့အတွက်38ဘရိတ်နားမှာလည်း38ဘရိတ်နားမှာလည်းပါဝါဆိုတာရှိတယ်ပေါ့နော်38ဘရိတ်နားမှာပါဝါဆိုတာရှိတယ်အဲ့တော့38ဆိုတဲ့ကဏ္ဍကိုလည်းကျွန်တော်တို့ကထိုးရမှာဖြစ်တယ်လို့38ဆိုတဲ့ပါဝါကဏ္ဍကိုလည်းကျွန်တော်တို့ထိုးရမှာဖြစ်တယ်လို့81ဆိုတာကိုလည်းကျွန်တော်တို့ပြန်ထိုးရမယ်35ဆိုတာလည်းကျွန်တော်တို့ပြန်ပြီးတော့ထိုးရမယ်အဲ့ဒါဟိုမှာ8ထိပ်စီးနေပဲကျွန်တော်ထပ်ပြီးတော့ကြိုက်တာပေါ့နော်8ထိပ်စီးနေပဲကျွန်တော်ထပ်ပြီးတော့ကျွန်တော်ကြိုက်တယ်ကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်ဒါပြောပေးတာကတော့ဘရိတ်ချုပ်မယ်ဆိုတဲ့မိတ်ဆွေတွေက6ဘရိတ်ချုပ်လို့ရပါတယ်ဘရိတ်ချုပ်မယ်ဆိုတဲ့မိတ်ဆွေတွေက6ဘရိတ်ချုပ်ပါထိုးကိုထိုးရမှာတော့ပတ်တီးဖြစ်နေကစားမှာတော့3ပတ်တီး10ပတ်တီးကိုပဲကျွန်တော်ပြန်ပြီးတော့ဒါနှစ်ရက်တွင်အလဲပါဝါဖြစ်တာဖြစ်တဲ့အတွက်အလဲပါဝါဖြစ်တာဖြစ်တဲ့အတွက်ဒီ38ကတော့ကျင်းနေ 100% ကိုပြန်ပြီးတော့ကျလာမှာပေါ့နော်3ပိုင်း10ပိုင်းနဲ့ကျွန်တော်တို့ပြန်ပြီးတော့ကစားပါဒီမနက်မထိလို့ရှိလို့ရှိရင်လည်းညနေကိုလည်းကျွန်တော်3ပိုင်း10ပိုင်းနဲ့ပဲပြန်ပြီးတော့ပေးမှာဖြစ်ပါတယ်ညနေ2ချက်ဒီကနန်းထွက်ပြီးဆိုတော့မှတစ်ခါပြန်ပြီးတော့စုံပါမယ်အသက်ရှူတိုင်းငိုဝင်ကြပါစေထိထိမိမိပေါက်ပြီးတော့အောကွက်တွေမိကြပါစေเนาะအားလုံးပဲ12နာရီ10မိနစ်မှာပြန်ပြီးစုံမယ်เนาะ